တက်ရှင်ခွင့်ပေးတဲ့ဘုရားသခင်ကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရန်ကုန်မြို့မှာနေချင်းအသင်းတော်မှာနေပြန်နေမှာကြာရောက်မဲ့ဆွေဒီဇင်ဘာအတွက်တကောင်ညာညဝူပြုကိုကွယ်ခြင်းအမှုကိုဆောင်ရွက်မှာဖြစ်ပါတယ်တို့တို့ဆောင်ရွက်မိမှာကျွန်တော်ရှေးဥစွာပဏာမပြုကျမ်းတစ်ပိုက်ကိုဖတ်ကြလိုပါတယ်ကောင်းကင်ဘဝဝဲဘုရားသခင်သည်ဘုန်းကြီးတော်မူစေတည်းမြေကြီးပေါ်၌လည်းညင်တဲ့ချင်းရှိစေတည်းလူတို့အားမေတ္တာကရုဏာရှိစေတည်းဟုဘုရားသခင်ကိုချီးမွမ်း၍မွတ်ဆိုကြ၏ကျွန်တော်အတူတူကဆုတောင်းကြပါစို့မြင်းမြတ်တန်ရှင်းတော်မူ၍တာသမီရောက်စီတိုင်းကိုချစ်တော်မူသောမေတ္တာရှင်ဖာကိုရာထူးပဲကျေးဇူးတင်ပါ၏ယနေ့ညတကောင်ရညနေ၌ကျွန်တော်တို့ယုံကြည်သူမိသားစုများကြီးကိုရရှင်ဝတ်ပြုကိုးကွယ်ရသောအခွင့်ကိုရရှင်ပေးရတဲ့ထူးပဲကျေးဇူးတင်ပါ၏။ဤအစီအစဉ်တစ်ခုအစလည်းမှဆုံးထိတိုင်အောင်ကိုရရှင်သူပါရှိတနာတော်မူပါ။နှုတ်ကပတော်ကိုဝင်မြမဲ့ဆရာမအပေါ်၌လည်းကိုရရှင်ကောင်းကြီးမင်္ဂလာချက်ပေးတနာတော်မှာခံယူမဲ့ရှိသောသူယုံကြည်သူအယောက်စီတိုင်းကိုလည်းကိုရရှင်ကောင်းကြီးမင်္ဂလာချက်ပေးတနာတော်မူပါ။နေပြန်နေ၌ကြာရောက်မဲ့ကိုရရှင်မွေလာကိုကိုရရှင်ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းကြီးကျိုးဆိုခြင်းအဖြစ်ကိုရရှင်ကျွန်တော်ဖြတ်တန်းလာရမဲ့ကိုရရှင်ပေးမဲ့သင်ခန်းစာများတွေ့ကြုံတဲ့များကိုဝမ်းမြောက်စွာဖြင့်ကိုရရှင်ဦးဆောင်လမ်းပြမှုကိုအားလုံးခံယူနိုင်ပြီးတော့ပျော်စင်စွာကြော်ဖြတ်နိုင်ဖို့အတွက်လည်းကိုရရှင်လမ်းပြပေးသနာတော်မူပါမည်ကြောင့်စီစဉ်ကိုအနန္တိအခါမှာတပါးတော်သားတော်သခင်ရှုခရစ်နာမကိုအမိပြုရဆက်ကအနန္တပါတိမြတ်တော်ရှင်ဖခင်ခင်အာမင်ကျွန်တော်တို့အားလုံးအတူတကွာဂုဏ်တော်ချီးမွမ်းနိုင်ဖို့ရန်အတွက်ဓမ္မတချင်းအတ87ဓမ္မတချင်းအတ87ပလင်တော်စွန့်ချင်းကျူပလင်တော်စွန့်ချင်းကျူကံကေဘောရှင်တည်းပလင်တော်ကိုဆွေးမြည်ချီပေါ်ကျတော့တွဲစွာပြီShe thought they'd be our ma Galilee canary Upaya taromya Kuromya porinche yari Chano sinche na kemoka Kurabu ate pisimi Chano sinche na kemoka Kurabu ate pisimi Chuala no musica Su pia hui con san si già bima Garani tu san si caia C'è no si c'è nai che mu pa Cura bu a te pisimi C'è no si c'è nai che mu pa Cura bu a te pisimi Thank you.
Alome, to be due to Marin. Nogabaro, we may mess Samayuta tapi de jan by go, popia lubare. Samayuta tapi de jan by the bailiaro. Shinuga, crewing, kanji ne. Kanga sang ama nase. Shinuga, crewing, kanji ne. Kanga sang ama nase. Gongin the mando di. Gongin bondo, pian chap pima. Do tendo ga, naro di, belly mudo, doa jacon, eh? Chaura pia, popia domudo, iamu yaku, chichakung, eh, who a chin chin, pure so billion. Elian mian doa yu, marine yota gulagong. Noas quen night, take talia shido, dunga gulagong, bicha e. Dunyan bima, mimido jado, to dunga e, chong, sagago, and net pia, pure ja e. Do tendo pure do sagago, jado, do shitamyado di, and orchin shija e. Mari di to a chong ya long song do go, ma ju yu, sinza sin chin ye ne e. Do tendo di le, mimi a pionit di dine, jam yin demia do, a chong ya go chow yu, pia de king go, an o chimon ye, bian doa ja e. General Ubo Sapi, Gleding em yama, the chin, the bogu jam up your barem. Christmas yan yan yadan bi me li chi sui ye niu kwe hi man sao ye do ni nya ye he chue ge tin shin yesu mwe ni la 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 nge li a dai hong ga chan nge a pyet twe myu mong ne se phyu sin nge bi mo pwen le la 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 Say ye chanda makweba, lumio ma yueba. Ding ye do a tule tassan lo. Locare do dilingo. You sang ye. My mom pone do gava loca to la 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 la. Christmas yan yan yadan bi me li chi sui ye myu kwe hi man saung je do ni nya he he chue ge tin shin yesu mwe ni la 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 nge li a dai hong ga chan nge pye twe myu mong ne se phyu sin nge bi mo pwen le la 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 Say ye chanda makweba, lumio me yueba. Ding ye doa tule tassan lo. No kare do di lingo. You sang ye. My mom pone to gaba loka to la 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 la. Say ye chanda makweba, lumio me yueba. ตึงเงดาตุลิตัสสินโลโลกะเดโดดีลิงโกอยู่ซองเงไม้มองพงเนทุกะบาโลกะตวลัลลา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 
တခြင်းဖြစ်ပါဝင်တည်ဆူကြတော့ဥပု္ပ္ပစာဖြေကလေးသူငယ်များကိုအထူးပဲကျေးဇူးတင်ပါတယ်အခုကျွန်တော်တို့နှုတ်ကပတော်ဝင်ရမယ့်ဆမနော်ဒေးလီယာလက်ထက်တန်အချင်းပြုဝပေးပါတယ်ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းမိမိရဲ့နှလုံးသားတကားကိုဖွင့်ပြီးတော့နှုတ်ကပတော်ကိုခံကြပါစို့တာယာလှပအေးချမ်းတဲ့ညအချိန်ခါလေးမှာကျမတို့ယုံကြည်သူခရိယန်များမနေ့ပြန်ကြောက်လာမယ်ကျမတို့ရဲ့ sweet december အနည်းရဲ့အချိန်လေးကိုကြိုဆိုကြဖို့ရန်အတွက်ဒီနေ့ဘုရားသခင်ဝတ်ပြုကူကွယ်ဖို့ရန်အခွင့်ပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျမတို့ဤကဲ့သို့တကောင်ရန်အချိန်မှလည်းပဲအတူတကွဝတ်ပြုရတဲ့အခွင့်ကအင်မတန်အမှထူးခြားလာတဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်ကျမတို့ဒီခါတိုင်းနေ့ကဲ့သို့မတူဘဲနဲ့ဒီနေ့2022ခုနှစ်နိုဝင်ဘာလ30ရက်နေ့ညတကောင်ရံမှာကျမတို့မနေ့ပြန်ရောက်လာမဲ့ဒီဇင်ဘာလ1ရက်နေ့ကိုကြိုဆိုသောအားဖြင့်ဝတ်ပြုရချင်းသည်ဘုရားသခင်ထံမှလာသောကောင်းကြီးများဖြစ်ပါတယ်။ဒါကြောင့်ကျမတို့အတူတကွဝတ်ပြုချင်း၌ဆင်ခြင်းနှလုံးသွင်းဖို့နှုတ်ကပတ်တော်ကိုတဘာပတိဖတ်သွားတဲ့အခါမှာကျမတို့အားလုံးကြားရပြီးဖြစ်ပါတယ်။ကျမကတော့အဲ့ဒီအထဲကနေပြီးတော့လူကာရှင်လူကာခရစ်ယာန်ခန်းကြီးနှင့်အခန်းငယ်19မှာပါတဲ့မာယိသည်ထိုအကြောင်းအရာအလုံးစုံတို့ကိုမှတ်ကြုံ၍စဉ်းစားဆင်ခြင်လျက်နေ၏မာယိသည်ထိုအကြောင်းအရာအလုံးစုံတို့ကိုမှတ်ကြုံ၍စဉ်းစားဆင်ခြင်လျက်နေ၏ဆိုတော့နှုတ်ကပတ်တော်မှာပါတဲ့အတိုင်းပဲမာယိကသူ့ရဲ့အသက်တာမှာသခင်ယေရှုခရစ်တော်ဖျားကိုမွေးဖားဖို့ဖျားသခင်ကသူ့ကိုအစီအစဉ်ထဲမှာပါရှိစေတဲ့အခါမှာသူလည်းပဲအပြုကညာဖြစ်တဲ့အတွက်ကြောင့်အမျိုးမျိုးအကြောင်းအရာတွေကိုသူစဉ်းစားမှာပဲဖြစ်ပါတယ်။သို့တော်လည်းပဲသူကနောက်ဆုံးမှာကျမသည်ဘုရားသခင်ရဲ့ကြုံမှာဖြစ်တဲ့အတွက်ကြောင့်ကိုရောရဲ့အလိုတော်တိုင်းဖြစ်ပါစေဆိုပြီးတော့သူဝန်ခံလိုက်ပါတယ်။အဲ့ဒီဝန်ခံပြီးတဲ့နောက်မှာလည်းဖြစ်လာမယ့်အကြောင်းအရာဖြစ်ပျက်တဲ့အကြောင်းအရာတွေပေါ်မှာသူကပြန်ပြီးတော့စဉ်းစားဆင်ခြင်တာလည်းဖြစ်ပါတယ်။ကောင်းကင်တမန်တွေကကောင်းကင်ဘုံကနေပြီးတော့ဆင်းသက်လာပြီးသိုးဒိန်တွေကိုအရင်ဦးဆုံးခရစ်တော်ဘုရားမေရှိယမွေးဖွားတဲ့အကြောင်းကိုပြောကြားတယ်အဲ့ဒီခါမှာသူတိန်တွေကကြားတဲ့အတိုင်းပဲဘက်လင်မြို့ကိုသွားပြီးတော့သူငယ်တော်မွေးဖွားရရက်ကိုသွားကြည့်တဲ့အခါမှာခုနမေတော်မာကြီးနဲ့ယောသသူငယ်တော်ယေရှုကိုဖူးတွေ့ပူဇော်ရတာကိုကျွန်တော်တို့သိရပါတယ်။ဒါကြောင့်ဒီအကြောင်းအရာတွေအားလုံးပေါ်မှာမေတော်မာကြီးကတော့အမှုမဲ့အမှတ်မဲ့မနေဘဲနဲ့စဉ်းစားဆင်ခြင်မှတ်ကြုံရနေတယ်ဆိုတာကိုဖော်ပြတဲ့အခါမှာသူ့ရဲ့အတွေးတွေမှာဘာတွေရှိနေမလဲဆိုတာကိုလည်းကျမတို့စဉ်းစားကြည့်ကြဖို့ရန်အတွက်ဖြစ်ပါတယ်။ဒါကြောင့်ကျမတို့ဒီဒီဇင်ဘာလရောက်တော့မယ်နိုဝင်ဘာလရဲ့နောက်ဆုံးနေ့30ရက်နေ့ဆိုရင်ကျမတို့ကများသောအားဖြင့်အိမ်တိုင်းအိမ်တိုင်းမှာအလှအပလေးတွေပေါ့နော်ခရစ်တော်ဘုရားကြွလာမယ့်နေ့ရက်ကိုကြိုဆိုသောအားဖြင့်အထူးသဖြင့်ချိုးမြိန်လှပတဲ့ဒီဇင်ဘာလလေးကိုကြိုဆိုဖို့ရန်အတွက်အိမ်တွေအတီးတီးမှာဆိုရင်အလှပပြင်ဆင်မွမ်းမံခြင်းဖခင်เจ้าများမှာလည်းပဲဒီလိုမျိုး decoration တွေကိုပေါ့နော်ပြုလုပ်စီရင်ကျင်းပတယ်ဆိုတော့ကျမတို့အားလုံးကလေးဘွားတွေကတွေ့ကြုံခဲ့ရတဲ့အကြောင်းအရာလေးတစ်ခုဖြစ်ပါတယ်ဒါကလည်းပဲကျမတို့ဘာကြောင့်ဒီပေါ့နော်ကြိုးဆိုရသလဲဘာကြောင့်ဒီလိုမျိုးအလှပတွေပြင်ဆင်မွမ်းမံရသလဲဆိုခုနကမေတော်မာကြီးကဒီအကြောင်းအရာတွေအားလုံးကိုစဉ်းစားဆင်ခြင်တယ်လို့ပဲကျမတို့လည်းပဲပြန်လည်စဉ်းစားဆင်ခြင်ဖို့ရန်အတွက်လူရဲဆိုတာကိုကျမဖော်ပြပေးချင်ပါတယ်။ဒါကြောင့်မလို့ဒီနေ့ကျမတို့နေ့ပြန်ကြောက်ရောက်လာမဲ့ဒီဇင်ဘာလเนาะ sweet december ကိုကြိုဆိုတဲ့အနေနဲ့နှုတ်ကပတ်တော်လေးကတော့ချိုမြိန်သောလမြတ် december ဆိုပြီးတော့ကျမခေါင်းစဉ်တတ်ထားတာဖြစ်ပါတယ်။ချိုမြိန်သောလမြတ် december sweet december ဆိုတာကိုကျမတို့ဟိုကြိုဆိုကြတာဖြစ်ပါတယ်။ဘာကြောင့်မလို့အဲ့ဒီ sweet december ကိုကျမတို့ကကြိုဆိုကြတယ်လေကြိုဆိုရတဲ့အကြောင်းရင်းတွေရှိပါတယ်ကြိုဆိုရတဲ့အကြောင်းရင်းကတော့ကျမတို့ဒီနှုတ်ကပတ်တော်မှာဖော်ပြတဲ့အတိုင်းပဲဟေရှာယအနာဂတ်တိကျမ်းအခန်းကြီး6ခန်းငယ်6နဲ့9မှာဖော်ပြထားပါတယ်ဟေရှာယအနာဂတ်တိကျမ်းအခန်းကြီး6အခန်းငယ်6နဲ့9မှာဖော်ပြထားတာပါเนาะအကြောင်းမူကားငါတို့အဖို့သူငယ်ကိုဖွားမြင်ဤငါတို့အားသားကိုပေးသနာတော်မူဤထိုသူသည်အုပ်ဆိုးခြင်းအာဏာဆက်ရှိလိမ့်မည်ဘာကြောင့်ကျမတို့ကကြိုဆိုရတယ်လဲဆိုရင်ကျမတို့ကိုကယ်တင်ခြင်းပေးမယ်အဖြစ်ကရွေးနှုတ်ကယ်တင်မယ်အရှင်ကြွလာတာဖြစ်တဲ့အတွက်ကြောင့်ရှေရှာယပရောဖက်ကြီးကတော့ကျမတို့ကိုရှေးဥကရေကဒီအတိုင်းပဲကျမတို့ကိုဖ
ဖို့ပြထားတာကိုတွေ့ရပါတယ်ဒါကြောင့်ငါတို့အတွက်သူငယ်ကိုဖွားမြင်တယ်ငါတို့အာသားကိုပေးသနာတော်မူတယ်ထို့သူသည်အုပ်ဆိုးခြင်းအာနာဇရှိမယ်ဆိုတဲ့အတိုင်းပဲကျမတို့ကကျမတို့အပေါ်မှာတော့မေတ္တာနဲ့အုပ်ဆိုးမယ်အရာခတ်တဲ့ကိုပြုပြင်ပြောင်းလဲပေးမယ်အရှင်ဘုရင်ဖြစ်တဲ့အတွက်ကြောင့်ကျမတို့ကိုကယ်တင်မယ်အတိတ်ကနေကယ်တင်မယ်ဖျား ဖြစ်တဲ့အတွက်ကြောင့်လည်းပဲကျမတို့ကကျိုးဆိုခြင်းအမှုကိုပြုကြတာဖြစ်ပါတယ်ဆလံရှစ်စနေကိုခန်းငယ်နှစ်နဲ့လေးမှာလည်းဖော်ပြတဲ့အတိုင်းပဲဘုရားရဲ့ဂိယုနာတော်ကကပ္ပဥစရရဲ့တည်တယ်အခုလည်းတည်တယ်နောက်လည်းတည်အောင်မှာဖြစ်တဲ့အတွက်ကြောင့်ဒီဂိယုနာတော်အစဉ်ဆက်တည်သောကြောင့်ကျမတို့ကချီးမွမ်းခြင်းနဲ့ကျိုးဆိုခြင်းဖြစ်တယ်ဆိုတာဖော်ပြတာဖြစ်ပါတယ်ရှင်လူကခရစ်ဝင်ခ
ကျမတို့ကနှုတ်ကပတ်တော်မှာဖတ်သွားပြီးဖြစ်ပါတယ်။ကောင်းငင်ဘုံကကောင်းငင်မန္တိစင်တက်ပြီးတော့မြေကြီးပေါ်နဲ့လည်းညင်တဲ့ချင်းရှိစေသည်ဆိုပြီးတော့ကောင်းငင်ဘုံသားများကကြွေးကြော်ချီးမွမ်းသွားတဲ့အတွက်ကြောင့်ကျမတို့အတွက်အဲ့ဒီအချိန်ကာလကဖရာရဲ့ဘုံတော်ထင်ရှားစွာပြသတဲ့အတွက်ကြောင့်ကျမတို့ကဒီနေ့ရဲ့ရောက်လာတဲ့ချိန်တိုင်းအချိန်တိုင်းဤကဲ့သို့သောအခါတမရရောက်တဲ့အခါတိုင်းမှ
chime, chipare, the mother chin, the chime swing level, connoisseur net, machimaro, the gongin bong shimbe, so that no log at a sinta ladder, shimbe go tomorrow and along that emma. Tomorrow say winning emma, tomorrow say temma, game whoop on yandre, tomorrow. โจซูท่าเดโจซูยีนเนี่ยจมารุติสู่ราဖြစ်ပါတယ်နောက်ပြီးတော့လဲလောကဝမ်းမြောက်ဖျားကြွလားဆိုတဲ့ခုနှစ်နှစ်တစ်ချင်းမှာလဲပဲတကယ်ပဲဝမ်းမြောက်เสียကောင်းတဲ့ဖျားကလောကတွေကိုကြွစင်းလာတဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်จมารุကမိမိတို့ရဲ့အိမ်เนาะမိမိတို့ရဲ့ဖျားเจ้าမြားတို့ကိုအလှအပပြင်ဆင်ပြီးတော့โจซูကြတာဖြစ်တယ်ဆိုတာကိုဖော်ပြပါတယ်အဲ့ဒီအချိန်မှာဆိုရင်จมารุကเนาะဟိုจมารุတရားန
ပြုလုပ်တတ်ကြပါတယ်ဒါကြောင့်ကျမတို့ရဲ့ဒီဆွိတ်ဒီဇင်ဘာရောက်တဲ့အချိန်ညတော့အဖြစ်ပေါ့နော်အိမ်ဒီညကတော့ညတော့အဖြစ်မဟုတ်ပါဘူးအိမ်တိုင်းလိုပဲကျမတို့ဒီဒက်ကိုရေးရှင်းတွေကိုပြုလုပ်ကြတယ်အရင်ခေတ်ကဆိုရင်တော့အိမ်မှာဆိုရင်ခရစ်ပီပယ်တွေနဲ့ကျိုးတန်းတွေဆွဲပြီးတော့အဲကျိုးတန်းတွေဆွဲပြီးတော့အိမ်မှာအိမ်ရဲ့ဟိုအိမ်အလေပေါ့နော်အိမ်ဥက္ကမှာပေါ့
ตัวเนี่ยตัวบ่เนาะอดิเภยฤทธิ์ศรีเดะสร้าโกแลพอปะไปขึ้นมาเลยตะคาเตียนจ้ะတော့ဒီလိုကျမတို့ဒက်ကရေးရှင်းလုပ်တဲ့အကြောင်းအရာများကိုလုတ်တော့လုတ်တယ်ဒါမြဲဘာကြောင့်လုတ်တာလဲဘာဖြစ်လို့ဓာတ်တွေကိုလုတ်ရတာလဲသဘောတရားကဖြင့်ဟာလာခတိုင်းလိုပဲကျမတို့ပန်းထိုးတယ်ကန္နမပန်းအဝါတွေအဖြူတွေ อีสเตอร์ลีลีโรမျိုးစားတယ်ပန်းနေပေါ့เนาะအဲ့ဒါတွေနဲ့ကျမတို့ထိုးလို့မရဘူးလားလို့မေးလာတာမျိုးလည်းရှိတတ်ကောင်းရှိမယ်တချို့ကလေးတွေဆိုနားမလည်သေးဘူးပေါ့เนาะမသိကြသေးဘူးပေါ့ဒါကြောင့်မလို့ကျမတို့ခရစ်မတ်အချိန်ရောက်ပြီဆွီဒီဇင်ဘာရောက်လာပြီဆိုလို့ရှိရင်ကျမတို့အိမ်မှာပြင်ဆင်တဲ့ပြင်ဆင်မှုတွေကိုကလေးတွေကိုလည်းပဲနားလည်အောင်ပြောပြဖို့ရန်နဲ့အချို့အချို့တော့သူများကလည်းပြင်ဆင်တာပ
Eri mah tu ye leh tadi tu ye oh cawang ya leh dia, alung sih bidap je de. Cemaru di oh cemaru ni ko mau nama dia je de, cahdo bahasa guni lebe. Tuh ni tuh hanya le, tuh ye tengah tu sih ye, no. Tapi dia ka oh Hindu le soye, Muslim le soye, Muslim mah tuh suai rasi de, no. Eri mula le suai de, dah baru suai la le, no. Nampak di nampu mah soye, sekali de se ni se le tenar le sih de, ada bahasa guni tenar le, no. Nampak le cemaru cah bahasa yang macam ni soye. Mau pun ni sebab tu lojar rasi ya, bukan? Ada mau ni apa jangan lojar le. Ada ni mereka kata cuma lojar lojar, mesti lojar lojar tapi balai mesti busur le. Elu mesti busur le cawang ya lidi, macam piaya. Cuma lojar le, cuma lojong jitu ya tetap mah. Cuma lojin jinpa jin, belok jin jin, alas jin jin mah, tung belok dia iha lidi. Bajang bajang, tung belok ada sura gua. Cuma lojar piaya jin apa? Di lo belok le dia iha lidi boh lah. Cuma lojar saya dia mah ni tahu, oh diha garo di cawang ya tu, diha garo di cawang ya tu. Daru ipi deh balas lo, cuma ti dia kah mah. Daru ya cuma lojar, nolong daru mah, soalnya belok piaya, tu bot ya tu.
ဖျားရပြင်ဆင်ခြင်းအကြောင်းအရာတွေကိုကျမတို့ပို့ပြီးတော့သိနားလည်ရတာဖြစ်ပါတယ်ဒါကြောင့်မလို့ခုနကကျမ်းစာထဲမှာနော်နှုတ်ကပတ်တော်ထဲမှာမေတော်မာကြီးကဒီအကြောင်းအရာတွေကိုပြန်ပြီးတော့ဆင်ခြင်းစဉ်းစားလျက်နေတယ်ဆိုတာကိုပြောသလိုပဲကျမတို့လည်းပဲဒီနေ့ပြင်ဆင်ထားတဲ့ဒီ decoration Christmas tree ပေါ့เนาะကျမတို့ကြည့်လိုက်မယ်ဆိုရင်ဒီနေ့ Christmas tree ကမတန်းမှာလှပပါတယ်เนาะဖခင်တခင်ပြင်ဆင်ပေးထားတဲ့ဒီအရာအစင်းရောင်ကျမတို့ Christmas tree ကိုလုပ်ရင်အစင်းရောင်လုပ်တယ်အဲဟိုအရင်အရင်အရင်တုန်းကဆိုရင်တော့ဒီလိုမျိုးပစ္စည်းတွေမရှိဘူးပေါ့မရှိတဲ့အခါမှာလူများတွေကဘာကိုတုံးလဲဆိုရင် evergreen tree เนาะ evergreen tree ကိုသူက Christmas tree နေနဲ့အသုံးပြုတာကိုကျမတို့တွေ့ရတယ်တချို့လည်းပဲ evergreen tree မရှိတဲ့အရာမှာဆိုရင်ထင်းယူ ဘင်ကိုပေါ့နော်အသုံးပြုတာကျွန်တော်တွေ့ရတယ်ဘာဖြစ်လဲဆိုရင်သူတို့ရဲ့အယောင်ကပါဆိုအစင်းယောင်ဖြစ်တယ်နော်အဘဂရင်းထရီကလည်းအစင်းယောင်ဖြစ်တယ်ထင်းယူပင်ကလည်းအစင်းယောင်ဖြစ်တယ်အဲ့ဒီအစင်းယောင်ကဘာကိုဆိုလိုချင်တယ်လဲဆိုလို့ရှိရင်အစင်းယောင်ဟာတန့်ရှင်းတယ်ခမ်းနားတယ်ကြက်တည်ရှိတယ်ဆိုတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဒီအပင်ရဲ့ဒီအပင်ရဲ့အစင်းယောင်ဟာထာရတည
season hari ajaunya, bawa mahu tibi do, luri ga lop song dua dah, cipta elu cuma nale ya ba. Nak tu pon dengan gua cide kacau ini le, atego, lihat le, cion dua dua atego, susu lihat dua dua cuma tu ya ba le, dah jom atego susu lihat dua dua terbawa dia garo, payah tu kengu, niolin biro, payah tu kengu, niol cide terbawa dia ane, dah pon pora de, sura gua cuma tu ya lah cipta. Dah jom Christmas tree gua cuma lop dekah makuna, oh susah ni tu gua wine ni lu melobu, no leda gua lihat melobu, lop dek terbawa dia garo, susu lihat pon apa gua, cion dua dua pon sang cuma tu ya. Tidak boleh dia kata, cuma rodi, tetapi si do, no, jadi si do, payah gu, cuma rodi ni orang ni biro, ni orang ni aku, aku le, tidak boleh dia gu, pobia le, sura gu, cuma rodi pobia jenis tu, Christmas tree ye, pungdiran kata, dalam ni, teku sura le, pungsan cepat le, nanti gu kata, limpia le, je, no, je sura cuma rodi alung ti le, nak buat orang malay be, kuna sepi ya, pinya siri lari kama. Jaya lantai cingu tu, kan hujan apa sih barai, lema jaya apa sih barai, jaya suin, lingu pide jaya apa sih barai. Kau ni malah kena terkule apa sih barai, eh malah kena garu barai suin, payah tu kini gadit apa sih barai. Payah tu kini tu payah tu gadit itu, betul ma? Tu payah ni apa sih payah mahuk bau. Gadit payah ni dah, gadit dah lalu sahun ni payah apa sih dia tu jauh. Cuma tu di jaya gu ni ni kahai ma. Payah ye gadit doga, mana tiada sura gu, cuma ro tiga bulan tu, siapa le? Eri tu ye gadit doga, balai sunyi, cuma ro luda ru, tiap nunai mana mombi ro, tiap nunai mana songta tuaya me, cini gan ni biro, payah ye gadit doga siapa le? Kedin cing ajau, kedin ya lanjau gu, tu pin simpi me sura, ajau ya gu pop ya deka ma, DJ le gu le, cuma ro Christmas tree ma, tunggu ra gu, cuma ro tu ya balai, jaga cuma ro gu, kuna piat ro be, lingu pira siapa le? No, lain pire, je, cuma ru lampir aje, tu boleh mune, cuma ru Christmas tree mah, atau biu ragu, cuma ru tu ya barre. Nada ku aro, cuma ru panggui wano, di panggui ni cuma ru cime soye, di panggui ni galde, ku nampu dulu, senyang ni ne, cepat hari, nampu ro, patung hari soye, di mana pun, ni yang ni tung hari, di mana ro cuni mah bawa no, cuni aro di enak mah bawa, no cuni, aro di Pangui liye tu boleh dia kata lebe, kuna piu mesuhi. Cuma rugu piat kini ye cete cecin mit aga. Asong sama si, wayu mula lompat le ni dia suruh tu boleh aku popi ada apa pare. Rajam lo pangui ga piat ye asong sama si cecin mit aku popi ada. God is love suruh. No cuma rugu cete ceka. Brahma makong sombu suruh tu boleh ane. Di pangui liye tu boleh aku tu popi apa cecin apa pare. Nau joni garo no cuma ro joni suruh tu boleh aku garo. Tijin mangu awmian de kredo ye awmian cing teh ma pite. Tijin mangu awmian de kredo ye tijin mangu awmian cing teh ma. Enya ma cuma rupan ni lebe tunglu ya barre. Rupan ni lebe dah kredo ye awmian cing gu popiare cawnya pite barre. Dalam lo eri joni galu cuma ru yongji duri tetama tetama yeji bar. Di joni sura kredo ye tekan cing tuiru tungcing apin cuma ru di nemuni de. Tawa apit hega, jenuh keting cing jarak cepat le. Rajang Yosu kanji tong kange sesi macam orang Cina be, no di
ပြည်သားရခက်ကခုနကလာပြီးတော့သူ့ရဲ့ဒီမြို့ကိုလာပြီးတော့လေးလာထောက်ရှုတဲ့သူတွေကိုသူကနေပြီးတော့เนาะဟိုဖွက်ထားပြီးတော့မှပြန်လှုပ်ပေးလိုက်တယ်အဲ့တော့သူ့ဘာဂတိလှုပ်လိုက်လဲဆိုရင်ကဲငါတို့ နင်တို့ငါအခုလိုမျိုးဖွက်လိုက်ဖွက်ထားပြီးတဲ့အတွက်ကြောင့်နင်တို့အသက်ဘေးကလွတ်သွားတဲ့အခါမှာငါ့ကိုနင်တို့ဘာလို့ပြန်ပြီးတော့ပေးဆက်မလဲလို့ဒါလူတဘောအဖြစ်ပြောမယ်ဆိုရင်ပေါ့နော်အဲ့ဒီမှာတရှိုမြောက်ကဘာပြောခဲ့လဲနော်သူတို့ကိုဒီပြင်းပေါ့မှာကျိုးနီလေးချထားလိုက်ပါတဲ့အဲ့ဒီကျိုးနီကိုတွေ့လို့ရှိရင်နင်ရဲ့အိမ်သူအိမ်သားအားလုံးနင်နဲ့ပတ်သက်တဲ့မိသားစုအားလုံးကိုအဲ့
ပြီးရင်နေ့ရက်ပြတင်းပေါက်ကနေပြီးတော့ကျိုးနီလေးတစ်ခုချထားလိုက်ပါအဲ့ဒါဆိုရင်နေ့ရက်အိမ်မှန်တိပြီးတော့ငါတို့ကနေ့အိမ်ကိုလုံးဝတိုက်ခိုက်ဖို့ရမှာလာပါနဲ့ကြော်သွားမယ်လို့ပြောတဲ့အခါမှာခုနကရောရှုခန်းကြီးသုံးခန်းငယ်ဆက်ရှင်နဲ့22မှာကျမတို့ဒီအကြောင်းအရာကိုဖတ်ရှုရမှာဖြစ်ပါတယ်ဒါကြောင့်မို့သဘောတရားကတော့အသက်လွတ်ခြင်းအခွင့်ဒီကျိုးနီရက်အထိတ်မှာကအသက်လွတ်ခြင်းအ
ဒီနေ့ကျွန်တော်တို့ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဖြစ်ပါတယ်အတုံးပြုတယ်လို့အနီရောင်ကျိုးနဲ့တူပန်းပွင့်လေးကိုလည်းကျွန်တော်တို့အတုံးပြုတာဖြစ်တယ်ဆိုတာကိုဖော်ပြခြင်းဖြစ်ပါတယ်နောက်တိရွယ်စိန်ကိုတော့ကြည့်မယ်ဆိုရင်တိရွယ်စိန်ကတော့ခရစ်တော်ရှင်ဟာအမြဲတမ်းရှင်သန်အသက်ရှင်နေတဲ့ဖျားဖြစ်တယ်ယနေ့မနေ့နောက်ကာလအသက်ရှင်တော်မူသောဖျားဖြစ်ကြောင်းကို ဖော်ပြတယ်အထိမ်မှတ်နေနဲ့တိရွယ်စိန်ကိုကျမတို့အသုံးပြုတာလေဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ဒီတိရွယ်စိန်ကိုဖော်ပြတဲ့အခါမှာကျမတို့အခုအကြတော့ကျမတို့ဖဲပြားနေပေါ့နော်ဒီဟိုဒီပန်းခွေလေးကိုလှုပ်တယ်ပေါ့တကယ်တော့တချို့ရက်တွေမှာဆိုရင်ကျမတို့ဆူဆူရှိတယ်အဲ့ဒီဆူအပွင့်လေးတွေပေါ့အဲ့ဆူပင်လေးတွေပေါ့နော်အဲ့ဒီပင်မှာအဲ့ဒီတိရွယ်မှာအဆူတွေရှိတယ်ဒါကျမတို့တွေ
ပြီးတော့မှဒီပန်းခွေကိုပြစ်လို့ရတာဖြစ်တယ်။သဘောတရားကတော့အဲ့ဒီဆူးနဲ့လုတ်တဲ့အဲ့ဒီပန်းခွေဆိုတာလည်းပဲတစ်ချိန်တစ်ခါကြားလို့ရှိရင်ခရစ်တော်ဖျားရဲ့ဒီခေါင်းမှာနော်ဆူးဦးရတဲ့ဖူဆူးရဆူးဦးရတဲ့ဖူကိုဆောင်းရမယ်အထိတ်မှတ်ကိုလည်းပေါ်ပြတဲ့အကြောင်းဒါကဒီဆူးနဲ့ ဒါရှိတယ်ပေါ့နော်အဲ့ဒီအပင်တွေကရှိကိုရှိတယ်အဲ့ဒီပင်တွေတချို့ကဒီဆူးနဲ့လုတ်တဲ့ဒီပန်းခွေကိုလည်းကျွန်တော်တွေ့ရပါတယ်ဒါကခေတ်ကာလကြောင်းလဲလာတော့ကျွန်တော်တို့ကဒီဆူးရှိတဲ့အပင်တွေကိုရှာရခတ်တဲ့ခါမှာဒီလိုမျိုးပဲရေရိုးသားလေးလှုပ်ဆောင်လာတာကိုဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ဒီခရစ်တော်ဖျားဒီတစ်ချိန်တစ်ခါကြာရင်ဆူးတယ်ဆူးဦးရတဲ့ဖူကိုသူဆောင်းရမယ်ဆ
ye apaw wa ma bo no ain daga wa apaw tit de ma jama ro ga chait swe tha le shi ba de ai chait swe tha de a chang yin ga do mi mi nei ain twin do khrito phya jwa yauk ba me a chang phait kho de a chang ya phit de lo khrito phya wo yong ji de mi ta su de phit de a chang jao Macau within the Sunan of Shechin, Sadamana, yet three South Chinney, Co Pier Tessime, no, the coat of where my Myama sat, Pimp out Jessime, a young yard, Jolun, Wabo, and Dread, Tomato D, the Bangui Lego, Tomato A, no, a wing, the carbog ma, chase with Hajin, Pitis, Rauda, Yora Pipade, the Jambu Tomato, being seen, looks on it, a yaman, the Miaga, so ye, a moment, a young way, Patacuma, a sheep out. Alunga, Debe, Shiba, the Churia, Nam, the Kaja, oh, the Balu Dale, Daddy Balu, Korean, the Eddie Chay, Balumia, Eddie Kawama, Eddie Bangu, they chase with Ada Lebono, throw Matibu, throw Tia on Chimaruga, the Popia, be William Drepchete, the Yamaku, Leshi Lude Suin, the Katayan, the Jangadi, Matia Kama, Allah Balu Bay, Almira Muni, she did reach out, the Yadu, Pover Tia Anglo, Chimadi Nate, Jangadigo, Popia Pichin, Pipare. Now the Kujaro, Jamal, let's sound dope, no? And let's sound those ragale, Jamaru Alo, Eddie Chengalama, let's sound to Lily, Bailey, Beta, she body. Let's sound to Jamaru Alone, Pija body, Eddie Chengalama, Jamaru changing, Mita, let's sound up here, let's sound me Pijade, Janetia, Chichin Mita, who pop ya jade, no Jamaru, changing mem ho babu, Jamaru ye, the Bina Pawunchi, Mayonchi, Dure, Sigole, Jamarua, let's sound me a pay with you up here, Paya ye, Mita, who pop ya chin, chipare. Jemaru di ni mana lebe di nama si dia zidar bi pon, terus gule jemaru
lesang sura no piaya cici mitago. We mian naik mesura. We mian boleh be cuma rupian senjata bida apa pare. Di ne lamete yang ni bono ne pihan ni masuk ni cuma rup di lesang miago pewe boyan ne asal tau limia bate tu video piaya mitago cuma rup we mian boyan apa pare. Dah jauh lesang tu lidi popya hari sura le day be memu babu cuma rup piaya mitago memido masih de kau di mila kanzaya de tai. ป่าวิ่งบีดอเปรูจิงอาพิพยายามมิดเอาพบยาบุญยันตัวพิบาร์เลยแต่สังดงมีอะไรชีนีเมมพบบาบุโกเวลูจินามิวพบเป็นตุ้มยาวเปรูจินเซนเนจมารุเปรูบุญยันตัวพิสินจ้าจินเนพิเตสระวุพบยาดาพิบาร์เลยทั้งนับคู่อารอจมารุเจกเนาะเจกเกาหลีบ่เนาะเจกเกาหลีแต่ก็มันก็ได้อลาเปลี่ยนเส้นทางเรื่องจมูกที่เจกเกาหลีอารอจมารุพิโอเมสุวิชินยิ่งพิโอเมสุวิชินตัวอารอจมารุตัวเด่นด้วยกันเนี่ย ตัวเองดูดีดีบ่เนาะดูเก่าดีบ่เนาะที่ตัวเองกันเนี่ยดูเก่าดีก็จะมาดูอารมณ์ตัวเองเด้แต่ก็บาจังลูกที่คริสต์มาสทรีมาเลยเบ้บาลูตู้เทวินสีดาเลยส่วนยิ่งเนาะตัวเองเนี่ยดูเก่าพี่เด้ตัวเองตัวรวยก้าเนาะจะขายที่ตัวตัวอย่างตัวรวยก้าจะมาดูพิโอเมสุตัวตัวบอดี้ก้าตัวก้าตัวที่ที่ตลาดนั้นเราไปตัวมีไหนเนี่ย เอาไว้จิโร่ไม่มีไหนก็ว่างงบเลยสาวสานี่แหละพี่เด็ดด้วยจ้ะตัวเองอุติยาร์ขายใจเราเองแล้วเช้าอีเช้าอีเช้าเนี่ยเปิดวาร์เลยแล้วจะได้มาหัวเราะอุติเช้าอีเช้าเนี่ยจะเปิดวาร์เลยแล้วจะมาตัวเรียร์ขายใจคุณนั่นเราตัวเด้งเราชินิดาเบ้ตัวเราเลยตัวเด้งตัวเรียร์ขายใจเช้าอีเช้าเนี่ยเปิดวูเปิดวิจารณ์เราอยู่ชีเดียกมาเนาะไอ้ตัวเด้งอ่ะตัวเด็กเก่าเนี่ยพี่มีร้อตัวเรียวพี่มีร้อสู้จี้ ตัวเดียวเปลี่ยนเราข้อสองเลยแต่จำรู้เด็กเก่าคนเล็กจำรู้ปงพอบีเทระระพี่บาร์เลยแต่จำรู้จำรู้เที่ยวสีแดงอะไรแบบนั้นดีรู้จำรู้เอ็ดเต็นโดมาจำรู้มีตาจูมาแต่เช่นลูกสาวนิทานจาริกมาแต่ขาดยังมาอยู่ในชีวิตขาดยังเลยแบบลามาเลยลามุยยอดวารามิวรีสิดเด็ดแต่จำรู้ตัวเองสุดเลยเนาะจำรู้ดีเด็กเก่าอยู่เนี่ย พยายามจะเช็คมิตรอันนี้ตัวกูพยายามไปรอขอตัวเองบ่อย่างกูอยากตั้งไว้ในมาเบ้ขอตัวเองบ่อย่างกูอยากตั้งไว้ในมาเบ้แต่จำมาลูกครูดอกพี่ก็พี่เลยเต็นโอดีเช่นเช่นชี้อันมิสุเลยเป็นยัดยาวเลยตัวปีธาลาพี่ไปตัวนั้นเลยรวมรวมไปสิบ่ตัวใส่ใจตัวตัวละตัวไปสิงานเราเนี่ยมาใช้มือสุเลยตัวผมยิ้มหกเป็นเนี่ยนั้นเลยก็พี่สุเองจำมาลูกตัวกูพยายามไปรอพยายามจะเช็คมิตรอันนี้พยายามขอตัวกูตั้งไว้ในมาพยายามเลยยาวชีสิบ่อย่างตัวจำมาลูก
ဝမ်းမြောက်ဖွယ်ကောင်းတဲ့သတင်းစကားကိုလည်းပဲဒီခေါင်းလောင်းလေးရဲ့အတန်အပြင်လေလူတိုင်းကြားပြီးတော့လမ်းလွဲတဲ့သူတွေကလည်းပဲဒီသတင်းကောင်းကိုပြန်ကြားတဲ့အခါမှာသူရဲ့အမိအိမ်တို့ပေါ့နော်ပြန်လာလို့တဲ့စိတ်တွေကိုလည်းပေါ်လာပြီးတော့အိမ်ကိုပြန်ရောက်ကြပြန်လာကြတယ်ဆိုတဲ့သဘောမျိုးလည်းပုံဖော်တာဖြစ်ပါတယ် ဒါကြောင့်ခေါင်းလောင်းကိုလည်းကျွန်တော်တို့ချိတ်ဆွဲခြင်းဖြစ်တယ်ဆိုတာကိုလည်းဖော်ပြပေးခြင်းဖြစ်ပါတယ်ခေါင်းလောင်းကလည်းအကြောင်းမဲ့ချိတ်ကြတာမဟုတ်ပါဘူးကျွန်တော်တို့ပျောက်ဆုံးနေတဲ့သူတွေအဝေးကိုရောက်နေတဲ့သူတွေနော်သူတို့ရဲ့လမ်းမကိုရောက်နေတဲ့သူတွေကိုလည်းဒီခေါင်းလောင်းတန်ကြားခြင်းအပြင်လမ်းမကိုပြန်လည်းရောက်ရှိဖို့ရန်အတွက်ဒီခေါင်းလောင်းလေးနဲ့လည်းပဲဟိုပြန်လည်ပြီးတ
တယ်နောက်တစ်ခုကတော့ရောင်စုံဘောလုံးလေးတွေပေါ့နော်ရောင်စုံဘောလုံးလေးတွေအတိတ်ဘယ်ကတော့ဘာကိုဆုလို့ခြင်းလဲဆိုရင်ဘောလုံးကလုံးနေတယ်လုံးနေတဲ့အခါမှာသူ့ကိုဒီတိုင်းထားမယ်ဆိုရင် तू ကဒီတိုင်းနေလို့မရဘူး तू လိတ်နေမှာပဲပေါ့နော်အဲ तू လိတ်နေမဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်သဘောတရားကတော့ခရစ်တော်ဘုရားရဲ့အစေခံခြင်းသဘောတရားသူ့ကိုဟိုပေါ့နော်အတိတ်ကနေရာမှာထားဖို့မဟုတ်ဘူးသူဒီအရာရာတိုင်းမှာအစေခံဖို့ရန်အတွက်လိတ်နေတဲ့သဘောမျိုးရှိနေတဲ့ပုံကိုဆောင်တဲ့အတွက်ကြောင့်မလို့ခရစ်တော်ကဲ့သို့ပဲကျမတို့ဟာနှိတ်ချတဲ့စိတ်နဲ့ဖခင်ရှိမှဒူးထောက်ပြီးတော့နှိတ်ချတဲ့သဘောနဲ့ဖခင်ရဲ့အမှုတော်ကိုဆောင်ဖို့ဖခင်ရဲ့စကားကိုနားထောင်ကြဖို့ရန်အတွက်ဒီဘောလုံးလေးကိုလည်းပဲကျမတို့ချိတ်ဆွဲတဲ့အထဲမှာထည့်ရှိထားတာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ပေါ့နော်ကျမတို့ဒီဖော်ပြရမယ်ဆိုရင် Christmas အချိန်ကာလမှာ Christmas tree မှာဆိုရင်ကျမတို့ဖယောင်းတိုင်လေး
ဖျောင်းတိုင်လေးကိုလည်းထည့်သွင်းထားတာတွေ့ရမှာဖြစ်ပါတယ်ဖျောင်းတိုင်ရဲ့အဓိကချက်ကတော့ဘာလဲဆိုရင်ဖျောင်းတိုင်ကအလင်းကိုပေးတာဖြစ်တယ်ခရစ်တော်ဘုရားကပြောတယ်ငါဒီလောကရဲ့အလင်းဖြစ်တယ်လို့သူတိတိကျကျပြောတဲ့အတွက်ကြောင့်မလို့တသက်လုံးနဲ့ဩဝါဒစာအခန်းကြီး၅အခန်းငယ်၅မှာအခန်းငယ်၅မှာဖော်ပြတဲ့အကြောင်းအရာကတော့နော်သင်တို့အပေါင်းဒီအလင်းဤတာနေဤတာဖြစ်ကြ၏ညဤတာမောင်မဤ
ဖြစ်တယ်အဲ့ဒါကကျမတို့အလင်းရဲ့သားနေရဲ့သားဖြစ်တယ်အဲ့ဒါကကျမတို့အလင်းဆိုတဲ့အတိုင်းပဲဖျောင်းတိုင်းဒီကျမတို့အလင်းပေးတာဖြစ်တယ်ခရစ်တော်ကိုယ်တိုင်ငယ်လေးပဲငါဒီလောကရဲ့အလင်းဖြစ်တယ်လို့ဖော်ပြထားတဲ့အတွက်ကြောင့် ဒီဖျောင်းတိုင်ကိုလည်းကျမတို့အသုံးပြုတာဖြစ်ပါတယ်ဖျောင်းတိုင်ကကျမတို့ရဲ့ဘဝတက်တာကိုအလင်းပေးတယ်အလင်းနဲ့အတူအသက်ရှင်ဖို့ရန်အတွက်ဘုရားသခင်ကပြင်ဆင်ထားတာဖြစ်တဲ့ကြောင့်ဖျောင်းတိုင်ကိုလည်းကျမတို့ခရစ်မတ်ထရီမှာထည့်သွင်းပြီးတော့အသုံးပြုထားတာဖြစ်တယ်အဲ့ဒီအချိန်ကာလများမှာကျမတို့ဒီနော်ခရစ်မတ်အချိန်ကာလများမှာဆိုရင်ကျမတို့ဖျောင်းတိုင်ကိုအများအဆုံးအသုံးပြုထားတာဖြစ်တယ
ဖြစ်ပါတယ်ဒါကဖျားသခင်ရဲ့အလင်းကိုလူတိုင်းမြင်တွေ့ဖို့ရန်အတွက်ဒါပြင်ဆင်ခြင်းဖြစ်တယ်ဆိုတာကိုကျွန်မဖော်ပြတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်မတို့ဖျောင်းတိုင်ကိုအသုံးပြုတဲ့အခါမှာเนาะဖျောင်းတိုင်ကဆိုရင်ကျွန်မတို့ เนาะဒါကြောင့်လည်းတိုင်းကျွန်တော်မီးထုံးညရမှာဖြစ်ပါတယ်ဖျောင်းတိုင်အသုံးပြုမဲ့အကြောင်းအရာလေးကိုကျွန်မနည်းနည်းလေးဖော်ပြပေးချင်ပါတယ်ဖျောင်းပထမအပတ်မှာဆိုရင်ကျွန်တော်ဒီဖျောင်းတိုင်ရဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်ဒီဇင်ဘာလကအားလုံး၅ပတ်ရှိတယ်၅ပတ်ရှိတော့ပထမတစ်ပတ်မှာဆိုလို့ရှိရင်เนาะဖျားသခင်ရဲ့ဂတိတော်ပြည့်စုံခြင်းဆိုပြီးတော့ကျွန်တော်ဒီဖျောင်းတိုင်ကိုထ
อ่ะกูอ่ะ30เยนนี่ญะเน่เปลี่ยนสู่ตะเยนนี่ญะดิเซมเบอร์ละตะเยนนี่ยောက်ပြီးဆိုတော့เนี่ยကျမတို့ဒီအဲ့ဒီဖျောင်းတိုင်ကိုထွန်းညှိပြီးတော့ကျမတို့ရဲ့ဒီတနေ့တာပေါ့เนาะတရက်တာအချိန်မှာဆိုရင်ဖျားသခင်ရဲ့ဂတိတော်ဖြစ်တဲ့ပရောဖက်ကြီးဟေရှာယစကားတည်ဆုံမှုရန်အတွက်အဲ့ဒီခါမှာဟေရှာယအနာဂတ်ကြံအခန်းကြီး9အခန်းကြီး9နဲ့เนาะအတူဒီဓမ္မသက်မှာဆိုလို့ရှင်ရှင်လုကာခရစ်
ဖြစ်တော်ဖျားကြွတာခြင်းကိုကျမတို့ကျိုးစုဖို့ရန်အတွက်ဖြစ်ပါတယ်เนาะအဲ့ဒီပထမဦးဆုံးနေ့တရက်နေ့မှာเนาะဖျောင်းတိုင်ကိုထုံးပြီးတော့ကျမတို့ဟေရှာယအနာဂတိကျမ်းအခန်းကြီး9เนาะအခန်းကြီး9နဲ့အခန်းကြီး9နောက်ပြီးတော့ဓမ္မတိကျမ်းကရှင်လူကာခရစ်ဝင်အခန်းကြီး2တခါလုံးကိုကျမတို့ဖတ်ပြီးတော့စဉ်းစားဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်ဒါကနံပါတ် 1 တရက်နံပါတ်1ဒပတ်ပေါ့နော်ပထမဒပတ်ကိုကျမတို့ဆိုလိုခြင်းဖြစ်ပါတယ်ဒုတိယဒပတ်မှာကျတော့ကျမတို့သတင်းကောင်းဝေမျှတက်တည်ခံခြင်းနဲ့အတူပေးကမ်းလှူဒါန်းခြင်းပို့ပြီးတော့ကျမတို့ဖော်ပြထားတာရှိပါတယ်ဒါကြောင့်မလို့အဲ့ဒါကတော့ဗနေ့ကြမယ်ဆိုရင်9ရက်နေ့ဖြစ်ပါတယ်ဒီဇင်ဘာလ9ရက်နေ့ ဒီဇင်ဘာလ9ရက်နေ့မှာကျမတို့ကသတင်းကောင်းတွေဝေမျှမယ်ဟောပြောမယ်တက်တည်ခံမယ်ပြီးတဲ့အခါမှာသူတစ်ပါးတို့ကိုကျမတို့ဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ဒီဇင်ဘာလတစ်လလုံးမှာအမှုမဲ့အမှတ်မဲ့နေရာမဲ့သဘောတရားမျိုးမဟုတ်ပါဘူးကျမတို့ဖော်ပြတဲ့အတိုင်းလှုပ်ဆောင်သွားတဲ့အခါမှာခရစ်တော်ဖျားကိုကြိုဆိုခြင်းအရာကထိရောက်တယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်နောက်တတိယပ
နေမျိုးတွေဖြစ်နေတဲ့အတွက်ကြောင့်ကျမတို့ဒီခရစ်တော်ဖျား၌ပဲမျှော်လင့်ခြင်းကိုထားရှိဖို့ရန်အတွက်ဖြစ်ပါတယ်ဆိုတာကိုဖော်ပြတာဖြစ်ပါတယ်ဒါက22ရက်နေ့ညမှာဖျားသခင်ရဲ့ချစ်ခြင်းမေတ္တာဒီတဲ့အစဉ်အောက်မေ့ဖွယ်ရာဖြစ်တယ်ဆိုတာကိုကျမတို့နားလည်ဖို့ရန်အတွက်ဖြစ်တယ်ဒါကြောင့်ကျမတို့ခက်ခဲနေတဲ့အချိန်ဖြစ်နေကစားเนาะဒီအခက်အခဲတွေကြောင့်ရုန်းကန်နေရတော့လဲပဲဖျားသခင်ကကျမတို့ချစ်နေတယ်ဆိုတော့အချစ်ကိုသိတဲ့အခါမှာကျမတို့မှာမျှော်လင့်စရာရှိတယ်ဒါကြောင့်မလို့အဲ့ဒီတတ္တရပတ်မှာဆိုရင်တော့သဘောတရားကတော့တခရင်ခရစ်တော်၌အစဉ်မျှော်လင့်ခြင်းထားရှိခြင်းဆိုတဲ့စိတ်နဲ့ကျမတို့ဝတ်ပြုကိုယ်ွယ်ဖို့ဒီဖျောင်းတိုင်ကိုလည်းထွန်းဖို့ရန်အတွက်ဖြစ်ပါတယ်အဲ့ဒီအဲထဲမှာဆိုတော့ဖျားသခင်က
Cecik mesti dapat deh sura cang lebe, popya rabi dapat deh tu aja. Senyawa tiyo kani le, kangai si kani secang ma pare cangbai. Senyawa krumi kani tau, kangai secang ma pare cangbai miago pasul le. Cuma lu senjin helong tu imu yang terlu apa le? Nampak kugarol le, no? Piat kengu cip pune, luda cing, cing mesti dataja bo yang terle, lu adeh sura popya bal. Erakaroh cuma lu alung tiba le, si mata krumi kani nasane, tungsel ligan le leze ma popya jare time le. Tengah piat kengu tarwa piago, senyawa cuci me nyansuan, tadi si tu mian cie ame, pide kama. Nakonnya sahaja ni dua, konnya macam cia melu. Tapi ini sih kita pihak tim dia dia sibinya nak bagu cuma ruga ni dah. Jangan sambil lo, eri ni ye, nasanya tayar ni macam ruga di cincin tu bot dia mian ni. Dia ni dia nak ni, mupia ye cincin, lulu cincin cincin, cawang mian ku cuma ruga senjin, nolong tu inja bo yang tu. Pihde sura ku, popya hara pih pare. Nampu lo, nasanya si ye ni, nampu song apa pon lo, cuma sun nasanya si ye ni apa macam ruga cie mesun itu. No, papiora leh solusinya, sedok tapa pon. No, pihak tu kini cuci cemit aku, sen amu diliya cinga, sedok tapa macam aku, tioya macam apa le? Nak song papi de, nasional si ni nyam macam aku, macam aku pihak ciri kamera sunyi, nung depan jam macam si de, mung depan ni aku, tu leja boyan pi de, nung depan macam si de, mung depan ni aku, tu le pi si jam boyan tu pi apa le? Raja mulu. Tening orang ini nak song papi cerita nasional si ni yang masukin, cuma ru nunda pe mungkin dah ingu, cuma lepas si bu, jangan dia no abis tingkian dia si ini, mungkin dia lari si ini, abis ting kebiru macam macam, macam macam, no jangan dia new day agak dah dia si gay, eri cengkal lah mah, eri mungkin dah mungkin sedo bot hari bu no, cuma pun yang terpilih, eri ni mana piang dah ingu cuma biru, cuma ru ye segu piang lo tingkian senjanya ni, cuma ru dia ni dia abis cina mukul si ini nabe, kuno cinta bodi ane, nampak dia ya biro, dia ni dia kuno jago yang tu, abis wuncha tangan bodi yang tu le, cete pihak tu kene si macam aru ye, mimi piumi dia abis dua wuncha tangan dulu, cing cing ye si macam piumi dia abis dua si dia macam le wuncha tangan ye ne, nampak ye nampak telah bono, piama sun nampak ni ku macam aru kumiao jago yang tu abis bade, sebab aku macam aru pobi abis cing bade, macam aru epe kani ciao, epe kani Ipek kanji caw kange, sesama popiade cawang liu, popiade pici mare. Ipek kanji caw kange, sesama belu popiade adale sunyi. Kalau asin senyelung pali, sudang petenap piucing miumiu dopi, sudang jalo. Todo sudang cengah amal yobe, ngama sayu tanjian tu pangdu opu, sudang liu sausau jalo lu. Popiade adago cemaru tuya bade, dejang cemaru di, miumiu dgoye dgaya tu tali sudang cemium hobenne, tamano. Simbologi sosok madegi itu tu dua lecuma sudang kami suraga tu bodi aga, amu rosang siapa mari dua lecuma sudang bime, bila kama cuma lu cincin lu dua lebe sudang piame, asin itu wan yau shun nan zuan lebo no, sudang kami canggu tonton harap kita dua cang, cuma lu niti cengkala u mugu yau kini kalama, nausong pateningun di pamasui piang lain tuh biro, cincin lu mati. Tinggi deh, mana apa tinggi deh sih ini, jangan dia kelopun deh, memilih masih dia apa tu leh, pihak naik wuncha tangan biro, cuma tu nanti kuku miao cabu yang tu apa bade, rajam lo di pihak naik tuan tuan ni cie sih jengor, cuma tu memilih endang malaybe, lusang lo jad lo, tendo malaybe, lusang lo jad bade, di lo lusang cie apa cuma telat apa, di zaman lah telat lo mah. Pihak kredit pihak jual ada cengu jual ada bodi ane, api awak cuma ru jual ada lekanan ane, api awak lekama cuma ru esen hilang ane, pihak sih me nyengte me wamyau me, ini wamyau cengu jual juga le, pihak tinggalan tamat lame, tete don ni tete dua malai, pihak ye kau ni aku tamat kanzaya boyan, tete dua jauh, di ne di nak semua no, dua malah tungsen ni nyak ceng, mana pihak sweet December ni aku jual lama tete dua jauh, di jauh ya me aku senjin hilang tuh biro. Nampak jauh lah, me sweet December ni ego tu dekwa cuma ro jual je, bagai tu banyak mule. Nampak cuma ro pinjaman ada, di pinjaman cie, kan ada, muiya juga le, bahagian pinjaman ada le sura le be, cuma ro arung tu siapa bilat tu jauh. Payah tu kini pula muda, jazu ro mian ko, merah mai ga, senjin senja, macam ni senjin senja le ni le sura ke tu be, cuma ro le be di yari poma pihane senja senjin dia, payah tu kini kaitin cie jazu dia ko, amudriya le. Jadi orang cium mana jauh yang terpisah deh, sebab tu di negara kita tu apa yang cuma popiah cium cipade, alung popiah cium kau ni bi pasi. Di hari ni aku bibi awak, orang bide sama aku tu berjuju di mana,
General Celebido, Lunga Yama Tama, General Tichindabogo, Jama Pipare. ဒီစုပေးသွားတဲ့လူငယ်ဖွဲ့များအားလုံးကိုသူပဲကျေးဇူးတင်ပါတယ်ခုချိန်မှာကျွန်တော်တို့သူဆုတောင်းခြင်းအစီအစဉ်ဖြစ်ပါတယ်သူဆုတောင်းပေးမဲ့ဆရာမကြီးပြခိုင်အားဖိတ်ခေါ်ပါတယ်အတူတကွာဆုတောင်းပတနာပြုကြပါစို့ထာဝရဘုရားဒီကျွန်ုပ်တို့၏အလင်းကျွန်ုပ်တို့ကိုကယ်တင်သောအရှင်ဖြစ်တော်မူ၏အဖဖျားတခင်ဒီနေ့ဒီနေရာမှာအတူတကွာကိုရောရှင်ရဲ့မွေးဖွားရာလချိုးမြိန်သော
အေချမ်းတာယာတော်ဒီဇင်ဘာလကိုကျိုးစိုးသောအဖြစ်ဝပြုကိုကွယ်ကြပါသည်။ဖပြားတကယ်ဒီနေရာမှာလာရောက်စုဝေးကြတဲ့သူအယောက်စီတိုင်းတော်၎င်းအွန်လိုင်းကနေအတူတကွစုတောင်းပတ္ထနာပြုကြတော်သူအယောက်စီတိုင်းတို့နှင့်၎င်းကိုရောရှင်ဖျားတခင်အတူပါရှိတော်မူပါ။အဖဖျားတကယ်တမီးတို့ဒီအပြစ်သားများဖြစ်သည့်အားလျော်စွာပြည့်ညတ်တော်ဆေပါကိုမလိုက်နာ မနာခံမိပဲနဲ့လွန်ကျူးမိတဲ့အပြစ်အလုံးစုံရှိပါတယ်။ကရောရှင်ဖျားရဲ့ခြေတော်ရင်းမှာယနေ့ဝန်ချတဲ့ဒူးထောက်တဲ့တောင်းပန်ပါတယ်။ဖဖျားတကယ်ဒီတာယာတော်ဒီဇင်ဘာလတည်ကရောရှင်လူသားအလုံးအတွက်ဝမ်းမြောက်ဖွယ်ရာတည်ငောက်ကိုယူဆောင်လာတော့လဝမ်းမြောက်ဖွယ်ရာလာဖြစ်ပါတယ်။ကရောရှင်ဖျားရဲ့မွေးဖွားခြင်းတည်တမီးတို့ရဲ့အပြစ်ကိုလွတ်မြောက်ဖွယ်ရန်ကယ်တင်ဖို့ရန်အတွက်ဖြ
ပြာသခင်တမီးတို့သည်ဒီဇင်ဘာလမှာကရောရှင်ဖျားကိုဝိနေတော်ဘွဲကိုကြိုဆိုဖို့ရန်အတွက်ပြင်ဆင်ကြပါတယ်အတီးတီဖဖျားသခင်ထိုကဲ့သို့အတီးတီတို့သည်ကိုယ့်ရဲ့စိတ်ဆန္ဒနဲ့လျှောက်ကိုယ့်ရဲ့ဝိညာဉ်တော်ဖော်ပြသည့်အားလျော်စွာပြင်ဆင်ကြရခါမှာဖဖျားသခင်ဘုန်းတော်ကိုထင်ရှားဖို့ရန်အတွက်ပြင်ဆင်တော်သူအယောက်စီတိုင်းဖြစ်စေတော်မူပါဖဖျားသခင်အကြောင်းကိုမကြတိသေးတဲ့သူများတိလည်
ပြုပါတယ်အဖဖျားတခင်ပင်လယ်ရည်သည်မိမိနေရာကိုလွှမ်းမိုးတကယ်သူသာရဖျားဤတာတနာတော်သည်လည်းဒီမြေကြီးတာအပေါင်းတို့အပေါ်မှာလွှမ်းမိုးနိုင်ပါမည်အကြောင်းကြွယ်ဝစွာပြေဆုံးနိုင်ပါမည်အကြောင်းကရောရှင်ကိုတည်ကြွခြင်းပညာနှင့်ပြေဆုံးပါမည်အကြောင်းဆုတောင်းပတနာပြုပါတယ်အဖဖျားတခင်ခေါင်းကိုဆုတောင်းတဲ့သူအရောက်စီတိုင်းတို့ရဲ့မိသားစုအိမ်တော်အတေးတီညီကိုမောင်နှမ ရိုးနဲ့တက်ဆိုင်တဲ့ဆွေမျိုးမိတ်ဆွေညီကိုမောင်နှမတို့လည်းကောင်းတို့ရိုးနဲ့တက်ဆိုင်တဲ့အတေးတီညီကိုမောင်နှမတို့လည်းကောင်းတို့ရိုးနဲ့တက်ဆိုင်တဲ့အတင်းကောင်းကိုကြားသိနိုင်ဖို့ရန်အတွက်မာသာသနာတော်မူပါဖာဖျားတခင်တမီးတို့ယုံကြည်သူအရောက်စီတိုင်းတို့သည်လည်းပရောရှင်ရဲ့မွေးနေ့တော်မြတ်ကိုကြိုဆိုတဲ့အခါမှာလည်းကရောရှင်ဖျားနှစ်သက်ဖွယ်သောရစ်ကိုတင်းလှူပူဇော်ခြင်းအားဖြင့်ကြိုဆ
ွယ်ကဲတင်ချင်းအရှင်ကရောရှင်ကိုမျှော်ကြည့်ခြင်းကရောရှင်ကိုချစ်ခြင်းအားဖြင့်ကရောရှင်ကိုယုံကြည်ခြင်းအားဖြင့်ကြောက်လွန်နိုင်ပါမည်အကြောင်းဆုတောင်းပတ္ထနာပြုပါရယ်အဖဖျားတခင်အငယ်ဆုံးသောသူများအယောက်စီတိုင်းအတွက်လည်းတတိယဆုတောင်းပါရယ်ဖဖျားတခင်ထိုသူတို့သည်ကရောရှင်ဖျားချစ်ခင်သက်သက်တနာတော်မူခြင်းအားဖြင့်တို့ဤစားစရာတို့ဤနေစရာတို့ရဲ့ဝတ်စရာတစ်ခုစီတိုင်းလိုအပ်ချက်တို့ကိုကရောရှင်ဖျားသည်ဘုံအနုပေါ်မှာဆံပယ်တော်မူသောစီစဉ်ရှိတဲ့အတိုင်းမဆာတနာပါမည်အကြောင်းတို့ဤချမ်းသာခြင်းသည်ကရောရှင်သားလည်းဖြစ်ပါကြောင်းဆုတောင်းပတ္ထနာပြုပါရယ်ဖဖျားတခင်ယခုကာလမှာနေတွင်ဖြစ်စေလမ်းတွင်ဖြစ်စေစေယုံတွင်ဖြစ်စေနေထိုင်မကောင်းနာမကျန်းဖြစ်တဲ့သူအများစွာရှိပါတယ်ဖဖျားတခင်အမည်မသိတဲ့ရောဂါမျိုးမျိုးကိုဝေဒနာခံစားနေရတဲ့သူများအတွက်တော့လကောက်ကင်ဆာရောဂါဝေဒနာခံစားနေရတဲ့သူများအတွက်တော့လကောက်ဖဖျားတခင်အမျိုးမျိုးသောရောဂါနာမည်အများအားဖြင့်နာမည်တက်ခြင်းအားဖြင့်ရောဂါဝေဒနာခံစားနေရတဲ့သူအယောက်စီတိုင်းတို့ကိုလည်းသခင်ယေရှုခရစ်တော်ဖျားဤနှုတ်ကပတ်တော်အားဖြင့်ကျမ်းမာခြင်းအခွင့်ကိုမဆတော်မူပါတို့တောက်သုံးသောဇေဝါစာသုံးသောအစာအာဟာရမှာလဲကရောရှင်ဖျားကောင်းချီးပေးခြင်းအပြင်အနာရောဂါမှန်သမျှကိုငြိမ်းစေလျက်ဖြည့်ဆည်းခြင်းရာများထဲမှရွေးနှုတ်နိုင်သောကယ်တင်ရှင်သခင်ယေရှုခရစ်တော်ဖျား၏ကျေးဇူးပြုခြင်းကရုဏာတော်အပြင်ပျောက်ကင်းသက်သာရပါမည်အကြောင်းဆုတောင်းပတ္ထနာပြုပါရယ်အဖဖျားသခင်ကေရင်ဆုပ်ယုတ်တဲ့ကာလမှာစာရန်ဤစုံစမ်းခြင်းနှောက်ယှက်ခြင်းသွေးဆောင်ခြင်းဖျားယောင်းခြင်းအမျိုးမျိုးအားဖြင့်ချီနောင်ဖြက်စီးခံရသောလူငယ်လူငယ်အယောက်စီတိုင်းအတွက်လည်းတတိယဆုတောင်းပါရယ်။ဖဖျားတခင်လူမျိုးတို့သည်မိမိတို့ရဲ့အသက်တာကိုသူရဲ့လက်နိုင်အနံ့တော်မြားတောင်းကဲ့သို့ကရောရှင်မဖြစ်စေဘဲနဲ့ကရောရှင်ရဲ့နိုင်ငံတော်အတွက်ကျယ်ဝန်းစေဖို့ရန်အတွက်အသုံးပြုတဲ့လူအသုံးပြုခြင်းခံရတဲ့သူအယောက်စီတိုင်းဖြစ်စေပါမည်အကြောင်းဆုတောင်းဆက်ကပ်ပါတယ်။အဖဖျားတခင်စိတ်မသာညှိတွားသောသူအယောက်စီများအတွက်လည်းတတိယဆုတောင်းပါတယ်။ဖဖျားတခင်တို့ရဲ့အတွင်းလူရဲ့ခွန်အားကိုတန်ရှင်းသောဝိညာဉ်တော်အားဖြင့်ပြည့်စုံစေလျက်တို့သည်ကိုရောရှင်ကိုမျှော်ကြည့်ခြင်းအားဖြင့်တို့ရဲ့အတွင်းလူရဲ့ခွန်အားသည်ရဲရင်ခြင်းအောင်မြင်ခြင်းမျှော်လင့်ခြင်းနဲ့အသက်တာမှာဆက်လက်ပြီးတော့အသက်ရှင်နိုင်ဖို့ရန်လည်းမဆာတနာတော်မူပါမည်အကြောင်းဆုတောင်းပတ္ထနာပြုပါတယ်။အဖဖျားတခင်မြမပြည်ကြီးအတွက်တော်၎င်းကမ္ဘာနိုင်ငံအသီးသီးအတွက်တော်၎င်းတတိယဆုတောင်းပါရစေ
ပြောကြားလေကိုရရှင်ထံသို့ခေါ်ဆောင်တော်ကိုရရှင်ထံသို့ပို့ဆောင်တော်သူအယောက်စီများဖြစ်စေလေဖပါပြားတခင်ကောင်းကင်နိုင်ငံတော်သည်ကောင်းကင်ဘုံမှတည်တဲ့သူယေကြည်ပေါ်မှာလည်းတည်စေပါမည်အကြောင်းဆုတောင်းပတ္ထနာပြုပါရယ်အဖပါပြားတခင်မြမပြီမှရှိနေတဲ့အသင်းတော်အတိတ်တည်တော်လေတရားဆုတောင်းပါရယ်ဖပါပြားတခင်အသင်းတော်တို့သည်ကိုရရှင်ခိုင်ကနာကွယ်ခြင်းယူဝါဒကွယ်ခြားခြင်းအပြင်စာရန်ဤဖြစ်စေခြင်း
ကိုရရှင်ဖျားကိုတာလီဥကောင်းအဖြစ်တည်တော့အတင်းတော်ဖြစ်စေပါမည်အကြောင်းဆုတောင်းပတ္ထနာတည်ပြုပါတယ်အတင်းတော်တို့ဒီလေသဘောတူလေပေါင်းဖော်နိုင်ပါမည်အကြောင်းဆုတောင်းပတ္ထနာတည်ပါတယ်မြမပြည်မှာရှိသောအတင်းတော်တို့ဒီကိုရရှင်အတင်းတော်ဖြစ်တည်အားလျော်စွာကိုရရှင်ဖျားတာလီတိဆောက်ပေးပါမည်အကြောင်းဆုတောင်းပတ္ထနာပြုပါတယ်ဘာပြားခင်ဒီရန်ကုန်မြို့မှာအတင်းတော်မှာရှိနေတဲ့ တိုးရင်ကြီးများဖြစ်ကြသောဆရာတော်များနှင့်အတူ၎င်းအမှုတော်ဆောင်ဆရာဆရာမများတို့တက်၎င်းတတိယဆုတောင်းပါれဘာဖျားတခင်အတင်းတော်ကိုအုပ်ရတော်သူအရောက်စီတိုင်းတို့သည်သူတို့ရဲ့အိမ်တော်မိသားစုအသီးသီးမှာသူတို့ရဲ့လိုအပ်တဲ့ကာယကွန်အားဝိညာဉ်ကွန်အားဖြင့်လိုအပ်သမျှအရာအားလုံးတို့ကိုလည်းကိုရရှင်ဖျားရဲ့အလိုတော်နဲ့အညီကိုရရှင်ဖျားတခင်သည်ဘုံအနုပေါ်မှာဆံပယ်တော်မူသောစည်းစိမ်ရှိတော်မူသည်နှင့်အညီပ
ဒီလကောက်ကရောရှင်ရဲ့တာသနာတော်ဒီလကောက်သန့်ရှင်းတော်ဝိညာဉ်တော်အပြင်တကိုးနဲ့တည်၍အောင်မြင်ပါမည်အကြောင်းဆုတောင်းပတ္ထနာတင်ပါတယ်အဖဖျားတခင်ဆုတောင်းတဲ့အခါမှာတမီးတို့ဒီမဆုံမလင်တာတောင်းလျှောက်တတ်ကြပါတယ်စုံလင်ခြင်းအရှင်ဒီအဖဖျားတခင်ဖြစ်ပါတယ်အဖဖျားတခင်ဒီစုံလင်တော်မူသည့်ဤသူတမီးတို့အယောက်စီတိုင်းကိုစုံလင်စေတော်မူပါမည်အကြောင်းအသက်ရှင်တော်မူသောနာဇရက်မြို့သားသခင်ယေရှုခ
ပြပြဝဝစုတောင်းပေးသွားတဲ့ဆမ္မကြီးပြခိုင်ကိုတူပဲကြည့်ဥတင်ပါတယ်ကျွန်တော်စီဝေရုပ်တိုင်းနိုင်ဖို့ရန်အတွက်တမတချင်းအစ်တစ်83ထက်ပုံတော်မှကောင်းကင်သားများကျွန်တော်တူတကွာကျူအေးပြီးတဲ့နောက်မှာဆရာတော်တွန်းထွန်းလေးမှကောင်းကြီးမင်္ဂလာပေးခြင်းဖြစ်ကျွန်တော်စီဝေကိုရုပ်တင်ကြပါစို့ Sound can be balanced.
ဖြစ်တော်မူသောအဖခမည်းတော်ဖျားရဲ့မေတ္တာတော်တားတော်တခရေရှုခရစ်တော်၏ဂျေဇုနှင့်ဂယုနာတော်တန်ရှင်သောဝိညာဉ်တော်ဖျားရဲ့မေတ္တာရဖွဲ့ခြင်းမွေးနေ့တော်ရဲ့ပျော်ရွှင်ခြင်းညီသက်ခြင်းဝမ်းမြောက်ခြင်းနှင့်နှစ်သက်ရဲ့ကောင်းမြတ်ခြင်းမင်္ဂလာအပေါင်းတို့သည်ဝတ်ပြုကိုးကွယ်ကြသောကျွန်တော်ဂျမအားလုံးနှင့်သက်ဆိုင်သောမိသားစုအသင်းတော်အပေါ်သို့ယခုမှစ၍ကာလအစဉ်အဆက် Bushels of fun. Now the jingle.